ငင်းငင်းစင်ဆောင်လာခဲ့ကြနာမည်ပညာထားတာတွေနေတယ်လေဦးစင်ကြောင်းသားဘဝရင်ခုံလောက်ရှာခဲ့တာမတည်ငြိမ်နိုင်သေးပါဒီချိန်တွေထိတော့ငါလည်းဆွဲလာခဲ့တာလိုချင်တဲ့အချစ်ပါရင်ွေမှာကိုမင်းဘူးစားရွယ်ဘူးလောင်တဲ့အချစ်ကိုငါခံစားမိ ဝန်ခံပြပြောဖို့တကယ်ကိုအားနေခဲ့တာချိန်လုံးနောင်တာတွေရင်ခုန်သားများနဲ့ပြန်ဆုံတွေ့ရမယ်နဲ့ငါလည်းမျော်လင့်ရင်ဖြစ်ချစ်တဲ့မင်းရဲ့ဝမ်းမတပတ်တနာခံစားရငင်းအားတော့ပြင်းမထင်ဘူး Thank you.